င်္ဂလာပါရှင်။ကျွန်မကတော့ RBF Plus ရဲ့ team member တဦးဖြစ်တဲ့မထက်လင်းလင်းအောင်ပဲဖြစ်ပါတယ်။ဒီဗီဒီယိုလေးမှာဆိုရင် RBF Plus ရဲ့ဒုတိယအကြိမ်မြောက်အဆိုပြုလွှာခေါ်ယူမှုအတွက်ကဏ္ဍ1နဲ့2အောက်မှာရှိတဲ့ area 12345နဲ့9တို့အတွက်ဒုတိယအဆင့်လျှောက်လွှာ full proposal အကြောင်းကိုရှင်းလင်းပြောကြားပေးသွားမှာပဲဖြစ်ပါတယ်။အဓိကရည်ရွယ်ချက်ကတော့ရှောက်ထားတဲ့သူတွေအနေနဲ့မေးခွန်းတွေကိုဘယ်လိုမျိုးရေးသားဖြည့်ဆွတ်ရမှာလဲဖြည့်ဆွတ်တဲ့နေရာမှာရောဘယ်အရာတွေကိုသတိထားရမလဲဆိုတာကိုပါပြောပြပေးသွားမှာပါနောက်ပြီးရှောက်လွှာကိုရေးသားဖြည့်ဆွတ်ပြီးသွားရင်လည်း RBF Plus ကိုဘယ်ကနေတဆင့်တင်သွင်းပေးရမလဲဆိုတာကိုပါဆက်လက်ပြီးရှင်းပြပေးသွားမှာပဲဖြစ်ပါတယ်ရှင်ရှောက်လွှာဖြည့်ဆွတ်တဲ့တစ်လျှောက်လုံးမှာဆိုရင်စတားပြထားတဲ့မေးခွန်းတွေကိုမဖြစ်မနေဖြည့်ဆို့ပေးဖို့လိုအပ်ပါတယ်။ပထမဆုံးအနေနဲ့မိမိအသုံးပြုလိုတဲ့ဘာသာစကားကိုမြန်မာ English နှစ်မျိုးတွေကနေရွေးချယ်ပေးရမှာပဲဖြစ်ပါတယ်။ပြီးရင်တော့ပထမအဆင့်လျှောက်လွှာအကြောင်းပြန်စာမှာပါရှိတဲ့ RBF Plus reference number ကို concept note ID နေရာမှာရိုက်ထည့်ရမှာဖြစ်ပါတယ်။ဒီနံပါတ်ကစီမံကိန်းအတွက်အရန်အရေးကြီးတာဖြစ်တဲ့အတွက်ကြောင့်မှန်မှန်ကန်ကန်ထည့်သွင်းပေးဖို့လိုအပ်ပါတယ်။မှားထည့်လို့လုံးဝမရပါဘူးရှင်။ရိုက်ထည့်ပြီးရင်တော့ပထမအဆင့်လျှောက်လွှာ concept note အဆင့်မှာတင်ခဲ့တဲ့အချက်အလက်တွေဟာအလိုအလျောက်ကျလာမှာပဲဖြစ်ပါတယ်။အဆိုပါအချက်အလက်တွေကိုမှန်စစ်ကြည့်ဖို့တော့လိုအပ်ပါတယ်။လုပ်ငန်းရဲ့နာမည်နဲ့ပိုင်ရှင်ရဲ့နာမည်ကိုပြောင်းလဲချင်တယ်ဆိုရင်လည်းဒီနေရာမှာတပါတဲ့ပြင်ဆင်ဖြည့်ဆွတ်ပေးရမှာပဲဖြစ်ပါတယ်။အဆိုပြုလွှာရေးသားဖို့အနှံတဲ့လုပ်ငန်းနဲ့အဆိုပြုလွှာရေးသားပေးတဲ့ service provider တို့အကြားသဘောတူညီမှုစာချုပ်ကိုလည်းဒီနေရာမှာ attach file နဲ့အတူပူးရဲတင်ပြပေးရမှာပဲဖြစ်ပါတယ်။ဒါကတော့ service provider information ပါ။ဒုတိယအဆင့် full proposal stage မှာရောပထမအဆင့် concept note stage မှာပါကူညီရေးသားပေးခဲ့တဲ့ service provider နဲ့ပဲဆက်လက်ရေးသားမှာလားဒါမှမဟုတ်ဒုတိယအဆင့်မှာ service provider အသစ်နဲ့ပြောင်းလဲရေးသားမှာလားဒါမှမဟုတ်ပထမအဆင့်မှာတော့က service provider မရှိခဲ့ပေမဲ့အခုဒုတိယအဆင့်မှာ service provider နဲ့စတင်ရေးသားမှာလားစတာတွေကိုရွေးချယ်ဖော်ပြပေးရမှာပဲဖြစ်ပါတယ်အပိုင်း9မှာတော့အဆိုပြုမဲ့စီမံကိန်းဆိုင်ရာအသေးစိတ်အချက်အလက်တွေကိုဖြည့်ပေးရမှာပဲဖြစ်ပါတယ်ပထမအဆင့်လျှောက်လွှာ concept note အောင်မြင်ကြောင်းအကြောင်းကြားစာမှာလူကြီးမင်းတို့အဆိုပြုထားတဲ့စီမံကိန်းအတွက်ဒုတိယအဆင့်လျှောက်လွှာ full proposal အဆင့်မှာပြင်ဆင်ဖြည့်ဆွတ်ရမယ့်အချက်တွေကို RBF Plus က email ပေးပို့ပြီးအကြောင်းကြားခဲ့ပါတယ်။အဆိုပါအချက်အလက်တွေကိုလူကြီးမင်းတို့လုပ်ငန်းအနေနဲ့ဒုတိယအဆင့်လျှောက်လွှာမှာဘယ်လိုမျိုးပြင်ဆင်ဖြည့်ရှင်းမယ်ဆိုတာကိုမေးခွန်းနံပါတ်9.1မှာရေးသားဖော်ပြရမှာပဲဖြစ်ပါတယ်။ပူးရဲတင်ပြရမယ့် file တွေရှိရင်လည်းဒီနေရာမှာ attach file အနေနဲ့ပူးရဲတင်ပြပေးရမှာပါ။မေးခွန်းနံပါတ်9.2မှာဆိုရင်ပထမအဆင့်လျှောက်လွှာ concept note မှာအဆိုပြုတင်ပြထားတဲ့စီမံကိန်း area အတွင်းမှာပြင်ဆင်ပြောင်းလဲလိုတဲ့အကြောင်းအရာဒါမှမဟုတ်ထပ်မံဖြည့်ဆွတ်လိုတဲ့အချက်တွေရှိလားဆိုတာကိုမေးမြန်းထားတာပဲဖြစ်ပါတယ်။မရှိဘူးဆိုရင်တော့မေးခွန်းနံပါတ်9.3ကိုတွားရောက်ဖြည့်ဆိုရမှာဖြစ်ပြီးတော့ရှိရဆိုရင်မေးခွန်းနံပါတ်9.2ကကြီးကိုတွားရောက်ဖြည့်ဆိုရမှာပဲဖြစ်ပါတယ်။ပြင်ဆင်ပြောင်းလဲလိုတဲ့သူတွေကမေးခွန်းနံပါတ်9.2ကကြီးမှာပထမအဆင့်လျှောက်လွှာတုန်းကအဆိုပြုတင်ပြခဲ့တဲ့စီမံကိန်းအတွက်အခုဒုတိယအဆင့်မှာပြင်ဆင်ပြောင်းလဲလိုတဲ့အကြောင်းအရာကိုရွေးချယ်ပေးရမှာပါ။ဥပမာကိုကဘာကိုပြောင်းလဲချင်တာလဲစီမံကိန်းနေရာလားarea လားစက်ပစ္စည်းလားစီမံကိန်းကုန်ကျငွေလားအစရှိသဖြင့်မိမိပြောင်းလဲလိုတဲ့အကြောင်းအရာကိုရွေးချယ်ပေးရမှာပဲဖြစ်ပါတယ်။ကိုရွေးချယ်လိုက်တဲ့အကြောင်းအရာပေါ်မူတည်ပြီးတော့မေးခွန်းနံပါတ်တွေထပ်မံကျလာမှာပါ။ဒါကတော့ကျလာမဲ့မေးခွန်းနံပါတ်9.2ခါခွေးကနေ9.2ငါအထိပဲဖြစ်ပါတယ်။မေးခွန်းနံပါတ်9.3မှာဆိုရင်အဆိုပြုထားတဲ့စီမံကိန်း idea ကနေတောင်သူတွေနဲ့လေယာထွက်ကုန်ထုတ်လုပ်သူတွေအတွက်ရရှိလာနိုင်မယ့်အကျိုးကျေးဇူးတွေကိုပြည့်ပြည့်စုံစုံနဲ့ဖ
ဖော်ပြပေးရမှာပါဥပမာဒီစီမံကိန်းကိုအကောင့်အထည်ပေါ်ဆောင်ရွက်လိုက်ခြင်းအပြင်တောင်သူတွေစီကနေကုန်ကျန်းတွေကိုပို့ပြီးဝယ်ယူလာနိုင်မှာလားတောင်သူတွေကိုဈေးနှုန်းပိုတက်နဲ့ဝန်ဆောင်မှုပေးနိုင်မှာလားစသဖြင့်အသေးစိတ်ရှင်းလင်းဖော်ပြပေးရမှာပဲဖြစ်ပါတယ်မေကွန်းနံပါတ်9.4မှာဆိုရင်အဆိုပြုထားတဲ့စီမံကိန်းကိုအကောင့်အထည်ဖော်နေစဉ်ကာလအတွင်းမှာကြုံတွေ့လာနိုင်မယ့်အခက်အခဲတွေကိုရှင်းလင်းဖော်ပြပေးရမှာပါဥပမာလုပ်ငန်းဘက်ကစိုက်ထုတ်ရမယ့်အခြားကုန်ကျစရိတ်တွေရှိနေလို့ငွေရေးကြေးအခက်အခဲရှိနိုင်ကြလားလမ်းပန်းဆက်သွယ်ရေးကြောင့်စက်ပစ္စည်းတည်ယူပို့ဆောင်တဲ့နေရာမှာအခက်အခဲရှိနေတာလားဈေးကွက်ရရှိနိုင်ဖို့အတွက်စိန်ခေါ်မှုဖြစ်နေတာလားစသဖြင့်ရေးသားဖော်ပြပေးရမှာပါမေကွန်းနံပါတ်9.5မှာဆိုရင်တော့ခုနကဖော်ပြခဲ့တဲ့အခက်အခဲတွေကိုဖြေရှင်းဖို့ရန်အတွက်လူကြီးမင်းတို့အနေနဲ့ဘယ်လိုမျိုးပြင်ဆင်ထားလဲဆိုတာကိုအသေးစိတ်ဖော်ပြပေးရမှာပဲဖြစ်ပါတယ်ဥပမာလုပ်ငန်းဘက်ကစိုက်ထုတ်ရမယ့်ငွေကြေးအခက်အခဲအတွက်ဖြည့်ရှင်းဖို့ဆိုရင်ဘဏ်ကနေချေးငွေရယူဖို့ပြင်ဆင်ထားတဲ့ချေးငွေကိုကမ္ဘောဇဘဏ်ကနေရယူဖို့ပြင်ဆင်ထားပြီးတော့ချေးငွေလျှောက်ထားဖို့ရန်အတွက်လည်းလိုအပ်တဲ့အချက်အလက်တွေကိုကြိုတင်စုံစမ်းပြီးဖြစ်ပါတယ်ဒါမှမဟုတ်လမ်းပန်းဆက်သွယ်ရေးကြောင့်စက်ပစ္စည်းတည်ယူပို့ဆောင်ရမှာအခက်အခဲရှိနိုင်တာအတွက်ဆိုရင်တော့စီမံကိန်းနေရာကိုစက်ပစ္စည်းအချိန်မီအရောက်ပို့ပေးနိုင်တဲ့အခြား supplier logistic အချို့နဲ့ဆက်သွယ်ပြီးတော့ဖြည့်ရှင်းဖို့စဉ်းစားထားပါတယ်ဆိုပြီးတော့ဥပမာတွေနဲ့တကွအသေးစိတ်ရှင်းလင်းဖော်ပြပေးရမှာပဲဖြစ်ပါတယ်မေခွန်းအပိုင်း6မှာဆိုရင်တော့စီမံကိန်းအကောင့်အထည်ဖော်မဲ့အစီအစဉ်နဲ့ပတ်သက်တဲ့အကြောင်းအရာတွေပါဝင်ပါတယ်မေခွန်းနံပါတ်6.1မှာဆိုရင်နောက်ဆက်တွဲ1စီမံကိန်းလှုပ်ဆောင်မဲ့လုပ်ငန်းအစီအစဉ်အသေးစိတ် implementation plan file ကိုဖြည့်စွက်ပြီးတော့ပူးရဲတင်သွင်းရမှာပဲဖြစ်ပါတယ်မေခွန်းနံပါတ်6.2မှာဆိုရင်စီမံကိန်းအကောင့်ထဲပေါ်မဲ့အချိန်စရာကိုဖြည့်စွက်ပေးရမှာပါဒုတိယအဆင့်လျှောက်လွှာတင်သွင်းတဲ့နေ့ရက်ကိုဖြည့်စွက်ရမယ့်အပြင် supplier ကိုငွေစချေမဲ့နေ့စီမံကိန်းနေရာကိုစက်ပစ္စည်းရောင်းမဲ့နေ့စက်ပစ္စည်းတွေတက်ဆင်လဲပတ်ပစ္စည်းမဲ့နေ့တွေစတာတွေကိုလည်းခံမှန်းဖြည့်စွက်ပေးရမှာပဲဖြစ်ပါတယ်မေကွန်းနံပါတ်6.3မှာဆိုရင်စီမံကိန်းအကောင့်ထဲပေါ်ရမှာတာဝန်ယူဆောင်ရွက်မဲ့သူတွေကိုဖော်ပြပေးရမှာပါစီမံကိန်းကိုအဓိကတာဝန်ယူကြီးကြပ်မဲ့သူစက်ပစ္စည်းအရေးအသွေးကိုကြီးကြပ်မဲ့သူဘဏ္ဍာရေးတာဝန်ခံမဲ့သူစတာတွေကိုအမည်ရာထူးဖုန်းနံပါတ်နဲ့တကွဖြည့်စွက်ပေးရမှာပဲဖြစ်ပါတယ်မေကွန်းအပိုင်း9ကတော့အဆိုပြုထားတဲ့စီမံကိန်းကနေရရှိလာနိုင်မဲ့အနှံတကယ်ဖြစ်နိုင်ခြေရှိတဲ့အကျိုးအမြတ်တွေကိုဖြည့်ဆို့ပေးရမှာပါမေကွန်းနံပါတ်9.1မှာဆိုရင်အဆိုပြုထားတဲ့စီမံကိန်းကိုအကောင့်အထည်ဖော်ဆောင်ရွက်လိုက်မယ်ဆိုရင်ရရှိလာနိုင်မဲ့စီးပွားရေးဆိုင်ရာအကျိုးအမြတ်တွေကိုအချက်အလက်နဲ့ရေးသားပေးရမှာပဲဖြစ်ပါတယ်ဥပမာဒီစီမံကိန်းကြောင့်လုပ်ငန်းလည်ပတ်စရိတ်ဘယ်နှရာခိုင်နှုန်းရောကျလာတာဒါမှမဟုတ်ဝင်ငွေဘယ်နှရာခိုင်နှုန်းတိုးလာတာစီးပွားရေးဆိုင်ရာအကျိုးအမြတ်ဘယ်လောက်ဖြစ်ပေါ်လာတာနောက်ပြီးတော့ RBF Plus ရဲ့ထောက်ပံ့ငွေပါရင်အရင်ချိန်ကာလဘယ်နှစ်နှစ်နဲ့ဖြစ်နိုင်တယ်မိမိဘာသာ100ရာခိုင်နှုန်းစိုက်ထုတ်ရမယ်ဆိုရင်အရင်ချိန်ကာလဘယ်နှစ်နှစ်ဖြစ်နိုင်တယ်စတာတွေကိုတွက်ချက်ဖော်ပြပေးရမှာပဲဖြစ်ပါတယ်ပြီးရင်တော့အသေးစိတ်ဖော်ပြထားတဲ့အချက်အလက်တွေဖြစ်တဲ့ detail indicators နဲ့အသေးစိတ်ဖော်ပြထားတဲ့တွက်ချက်မှုတွေဖြစ်တဲ့ calculation file တွေကို2024-2025 ခုနှစ်အတွက်အရှုံးအမြတ်စာရင်းဒါမှမဟုတ် CPA လက်မှတ်ပါတဲ့ audit report ကိုတပါးတဲ့ပူးရဲတင်ပြပေးရမှာပါပုံစံ9ပုံစံ105နဲ့ရှောက်ထားတဲ့တောင်သူတွေကတော့ပိုင်ရှင်ရဲ့လက်မှတ်နဲ့တကွအတည်ပြုထားတဲ့အရှုံးအမြတ်စာရင်းကိုတင်သွင်းပေးလို့ရပြီးတော့အခြားလိုင်စင်တွေနဲ့ရှောက်ထားတဲ့လုပ်ငန်းတွေကတော့ CPA လက်မှတ်ပါတဲ့ငွေစာရင်းရှင်းတမ်းကိုမဖြစ်မနေတင်သွင်းပေးရမှာပဲဖြစ်ပါတယ်ပြီးရင်တော့အထက်မှာဖော်ပြခဲ့တဲ့စီမံကိန်းအရင်ချိန်ကာလတွက်ချက်မှုနဲ့ဆက်ဆက်တဲ့သက်သေခံစာရွက်စာတမ်းတွေရှောက်ထားတဲ့လုပ်ငန်းအနေနဲ့ဒီစီမံကိန်းဆောင်ရွက်ဖို့ဘာကြောင့်လိုအပ်ပါတယ်ဆိုတဲ့စမ်းစစ်မှုအစီရင်ခံစာ Need Assessment Report စတာတွေကိုပြင်ဆင်ထားပါကလည်းတင်သွင်းပေးနိုင်ပါတယ်
မေကွန်နံပါတ်9.2မှာဆိုရင်တော့အဆိုပြုထားတဲ့စီမံကိန်းကိုအကောင့်ထဲပေါ်လိုက်မယ်ဆိုရင်တဘာဝပတ်ဝန်းကျင်အတွက်ဘလို့အကျိုးအမြတ်တွေရရှိလာနိုင်မလဲဆိုတာကိုမေးမြန်းထားတာပါဥပမာဒီဇယ်လျှက်စစ်မီရေလောင်စာသုံးစွဲမှုစတာတွေကိုလျှော့ချနိုင်တာကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှတ်မှုကိုလျှော့ချနိုင်တာစသဖြင့်ဖြစ်နိုင်ခြေရှိတဲ့ကိန်းဂဏန်းအချက်အလက်တွေနဲ့ဖြည့်ဆို့ပေးရမှာပဲဖြစ်ပါတယ်မေကွန်နံပါတ်9.3ကတော့ဒီစီမံကိန်းကြောင့်ရခင်ထက်ဈေးကွက်ဘလောက်ချဲ့ထွင်လာနိုင်တယ်။ရောင်းအားပမာဏဘလောက်အထိတိုးတက်လာနိုင်တယ်စသဖြင့်ဖော်ပြပေးရမှာပဲဖြစ်ပါတယ်။မေကွန်အပိုင်း၈ကတော့အဆိုပြုထားတဲ့စီမံကိန်းအတွက်လိုအပ်တဲ့စက်ပစ္စည်းဝယ်ယူဖို့စုံစမ်းထားတဲ့ company ဒါမှမဟုတ်ဆိုင်တွေရဲ့အတွေ့အကြုံတွေနဲ့ပတ်သက်လို့ဖြည့်ဆွတ်ပေးရမှာပါ။ဒီနေရာမှာတတိပြုရမှာကတော့ပစ္စည်းတစ်မျိုးအတွက်တိုက်ဆိုင်စစ်ဆေးဖို့စုံစမ်းထားတဲ့company အနည်းဆုံး2ခုစီကနေပစ္စည်းဈေးနှုန်းစည်းရင်2ခုကိုမဖြစ်မနေပူးရဲတင်ပြပေးရမှာပဲဖြစ်ပါတယ်။မေကွန်နံပါတ်8.1မှာဆိုရင်စုံစမ်းထားတဲ့ company 1ရဲ့အချက်အလက်တွေကိုဖြည့်ဆွတ်ပြီးအဆိုပါ company ရဲ့သမိုင်းကြောင်းနဲ့အရင်ကအလားတူစီမံကိန်းတွေကိုအောင်မြင်စွာလှုပ်ဆောင်ခဲ့မှုတဲ့အတွေ့အကြုံတွေကိုရေးသားဖော်ပြပြီးတော့နောက်ခံသမိုင်းကြောင်းဖိုင်ကိုပါပူးရဲတင်ပြပေးရမှာပါပြီးရင်တော့အဆိုပါ company ကစုံစမ်းရယူထားတဲ့ပစ္စည်းဈေးနှုန်းစည်းရင်းအသေးစိတ် quotation ကိုပူးရဲတင်ပြပေးရမှာပါဒီနေရာမှာတင်ပေးရမယ့်ဈေးနှုန်းစည်းရင်းဟာလုပ်ငန်းတစ်ခုချင်းစီအလိုက် RBF Plus ရဲ့ပထမအဆင့်အောင်မြင်ကြောင်းအကြောင်းကြားစာမှာပါဝင်ထားတဲ့မှတ်ချက်အတိုင်းပြုပြင်ထားရမှာဖြစ်ပြီးတော့ဒုတိယအဆင့်လျှောက်လွှာတင်ဖို့တီးသက်ထပ်တောင်းထားတဲ့ဈေးနှုန်းစည်းရင်းဖြည့်ရမှာပဲဖြစ်ပါတယ်မေကွန်နံပါတ်2မှာဆိုရင် company 2ခုကိုလည်းအလားတူဖြည့်ဆွတ်ပေးရမှာပါမေကွန်နံပါတ်8.3မှာဆိုရင်တော့အထက်မှာဖော်ပြထားတဲ့ company 2ခုတည်းကမိမိရွေးချယ်ထားတဲ့ company တစ်ခုကိုထည့်ပေးရမှာပါပြီးရင်တော့ဒီ company ကိုဘယ်လိုအကြောင်းကြောင့်ရွေးချယ်တာလဲဈေးနှုန်းတင်လျော်လို့လားအရေးအသွေးစိတ်ချရလို့လားစသဖြင့်မိမိရွေးချယ်ထားတဲ့အကြောင်းအရင်းကိုရေးပေးရမှာပါလူကြီးမဲ့အနေနဲ့တခုတတိပြုရမှာကတော့ဒီနေရာမှာရွေးချယ်တဲ့ company ဟာမိမိရဲ့အကျိုးကိုလိုလားပြီးစီမံကိန်းအကောင့်အထည်ဖော်ဆောင်ရွက်ချိန်မှာပူးပေါင်းပါဝင်လိုခြင်းရှိမရှိတို့ကိုလည်းထည့်သွင်းစဉ်းစားဖို့လိုအပ်ပါတယ်မေကွန်အပိုင်း6ကတော့စီမံကိန်းကုန်ကျငွေနဲ့ပတ်သက်လို့မေးမြန်းထားတာပဲဖြစ်ပါတယ်မေကွန်နံပါတ်9.1မှာဆိုရင်ရွေးချယ်ထားတဲ့ company တစ်ခုစီကစုံစမ်းထားတဲ့စီမံကိန်းကိုဆောင်ရွက်ဖို့ရန်အတွက်ကုန်ကျနိုင်တဲ့ခံမှန်းရင်းနှီးမြှုပ်နှံငွေကိုမြန်မာကျပ်ငွေနဲ့ဖြည့်ဆွတ်ပေးရမှာပါဥပမာအောက်ကဇယားမှာဆိုရင်အဆိုပြုမဲ့ဆိုလာစနစ်မှာပါဝင်တဲ့အဓိကပစ္စည်းတွေဖြစ်တဲ့ဆိုလာအချက်ရည် inverter ဘက်ထရီအခြားဆက်ပစ္စည်းများတည်ယူပို့ဆောင်ကတက်စင်ကစတဲ့တမျိုးချင်းစီတို့ကိုအသေးစိတ်အချက်အလက်တွေနဲ့တကွတစ်ခုချင်းစီရဲ့ကုန်ကျစရိတ်ကိုထည့်ပေးရမှာပါအဲ့လိုဖြည့်ဆွတ်ပေးလိုက်ရင်အဆိုပါကုန်ကျစရိတ်ကို American Dollar နဲ့တွက်ချက်ထားတာကအလိုအလျောက်ပေါ်လာမှာပဲဖြစ်ပါတယ်အခုဖြည့်ဆိုလိုက်တဲ့မေကွန်နံပါတ်9.1ဟာဆိုရင်အလွန်အရေးကြီးတာဖြစ်တဲ့အတွက်လူကြီးမင်းအနေနဲ့ရွေးချယ်ထားတဲ့စက်ပစ္စည်းအမျိုးအစားအလိုက်ရွေးချယ်ထားတဲ့ရောင်းချသူရဲ့ဈေးနှုန်းကိုမှန်မှန်ကန်ကန်ဖြည့်ဆွတ်ပေးဖို့လိုအပ်ပါတယ်။တခုတတိပြုရမှာကလူကြီးမင်းအဆိုပြုထားတဲ့စီမံကိန်းအမျိုးအစားကိုရှောက်ထားသူအရေးအတွက်များပြားပါကလည်း RBF Plus ကပေးအပ်မဲ့ထောက်ပံ့ခြင်းငွေရာခိုင်နှုန်းဟာရောကျသွားနိုင်နေဆိုတာပဲဖြစ်ပါတယ်။မေကွန်နံပါတ်9.2ကတော့အခုစီမံကိန်းကိုဆောင်ရွက်တာနဲ့ပတ်သက်လို့ RBF Plus ကထောက်ပံ့မပေးတဲ့ကုန်ကျစရိတ်ကိုထည့်ပေးရမှာပါ။ဥပမာစပါးအချောက်ခံဆက်စီမံကိန်းကိုဆောင်ရွက်ဖို့အတွက်အဆောက်အဦတည်ဆောက်ခဟာဆိုရင်ရှောက်ထားသူအနေနဲ့မဖြစ်မနေကုန်ကျမဲ့စရိတ်ဖြစ်ပါတယ်။ဒါပေမဲ့ RBF Plus အနေနဲ့အဆောက်အဦတည်ဆောက်ခကိုမထောက်ပံ့ပေးတာဖြစ်တဲ့အတွက်အဲ့ဒီကုန်ကျစရိတ်ကိုမေကွန်နံပါတ်9.2မှာဖြည့်ဆွတ်ပေးရမှာပဲဖြစ်ပါတယ်။မေကွန်နံပါတ်9.3မှာတော့လုပ်ငန်းဘက်ကထည့်ဝင်ရမယ့်ရာခိုင်နှုန်းကိုဖြည့်လိုက်ပြီးဆိုရင်စီမံကိန်းကုန်ကျစရိတ်
ရေးအတွက်လုပ်ငန်းရှင်နဲ့ RBF Plus အကြားငွေကြေးပမာဏနဲ့ရာခိုင်နှုန်းခွဲဝေမှုကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။လုပ်ငန်းရှင်ဘက်မှစိုက်ထုတ်ရမယ့်ရာခိုင်နှုန်းဟာဆိုလဲ RBF Plus ဘက်ကနောက်ဆုံးသတ်မှတ်ပေးထားတဲ့ရာခိုင်နှုန်းကိုပဲဖြည့်ပေးရမှာပါ။တချို့ရာခိုင်နှုန်းအပြောင်းအလဲရှိတဲ့စီမံကိန်းတွေအတွက်ဆိုရင်ပထမအဆင့်လျှောက်လွှာ reply email ထဲမှာထည့်သွင်းဖော်ပြပေးထားပါတယ်။ဒါပေမဲ့ RBF Plus ရဲ့ maximum grant amount ဖြစ်တဲ့3,200ထက်ကျော်လွန်တဲ့စီမံကိန်းမျိုးအတွက်ဆိုရင်တော့ RBF Plus ဘက်ကပေးမဲ့3,200ကိုပဲပုံသေးသတ်မှတ်ထားပြီးကျန်တဲ့လုပ်ငန်းရှင်ဘက်ကစိုက်ထုတ်ရမယ့်ငွေပမာဏတွေရာခိုင်နှုန်းတွေကိုကိုက်ညီမှုရှိအောင်တွက်ချက်ပြီးတော့ဒီနေရာမှာဖြည့်ပေးရမှာပဲဖြစ်ပါတယ်မေကွန်အပိုင်း10.1မှာဆိုရင်လူကြီးမင်းရဲ့အဆိုပြုလာနဲ့ပတ်သက်လို့ကောင်းကောင်းသိနာလဲထားတဲ့သူ RBF Plus ကဓာတ်ရိုက်ဆက်သွယ်လို့ရတဲ့သူတဦးရဲ့နာမည်၊ယာတူ ဖုန်းနံပါတ်email လိပ်စာတွေကိုဖော်ပြပေးရမှာပါဒီနေရာမှာအထူးသတိပြုရမှာကလူကြီးမင်းအနေနဲ့ရှောက်လွှာကိုတင်သွင်းပြီးသွားရင် RBF Plus ကနေရှောက်လွှာလက်ခံရရှိကြောင်း email ကိုအခုမေကွန်နံပါတ်10.1မှာဖြည့်ထားတဲ့ email လိပ်စာကိုပဲ24နာရီအတွင်းပြန်လည်ပေးပို့ပြီးမှာပဲဖြစ်ပါတယ်ဒါကြောင့်လူကြီးမင်းတို့အနေနဲ့ဒီနေရာမှာလက်ရှိအမှန်တကယ်အသုံးပြုနေတဲ့ email လိပ်စာတစ်ခုကိုပဲအထူးဂရုစိုက်ပြီးမှန်ကန်အောင်ဖြည့်ဆွတ်ပေးဖို့အကြံပြုချင်ပါတယ်လူကြီးမင်းအနေနဲ့လည်းတင်သွင်းပြီး24နာရီအတွင်းမှာမိမိစီကို email ရောက်မရောက်ဂရုတစိုက်စစ်ဆေးပေးဖို့လိုအပ်ပါတယ်အထူးသဖြင့်ရှောက်လွှာနောက်ဆုံးတင်သွင်းရမယ့်ရက်ကနေတင်သွင်းတဲ့လူကြီးမင်းတွေအနေနဲ့တင်သွင်းပြီးတာနဲ့ RBF Plus ရုံးကိုဖုန်းဆက်အကြောင်းကြားဖို့တိုက်တွန်းချင်ပါတယ်အခုကတော့ RBF Plus ကိုဒုတိယအဆင့်လျှောက်လွှာနဲ့အတူပူးရဲတင်ပြပေးရမယ်စာရွက်စာတမ်းတွေကိုပြောပြပေးသွားမှာပါစတားပြထားတဲ့စာရွက်စာတမ်းတွေကမဖြစ်မနေတင်ပြပေးရမှာပဲဖြစ်ပါတယ်အဆိုပြုလွှာရေးသားရန်အနှံထားသောလုပ်ငန်းနဲ့အဆိုပြုလွှာရေးသားပေးမဲ့သူတို့ရဲ့လက်မှတ်ပါဝင်တဲ့သဘောတူညီမှုစာချုပ်နဲ့နောက်ဆက်တွဲစီမံကိန်းလှုပ်ဆောင်မဲ့လုပ်ငန်းအစီအစဉ်အသေးစိတ် implementation plan နောက်ဆက်တွဲနဲ့အသေးစိတ်ဖော်ပြသောအချက်အလက်များ detail indicators နောက်ဆက်တွဲနဲ့အသေးစိတ်ဖော်ပြသောတွက်ချက်မှုများ calculation 2024-2025 ခုနှစ်ဘဏ္ဍာရေးစာရင်းရှင်းတမ်းဒါမှမဟုတ်ဘဏ္ဍာရေးစာရင်းစစ်အစီရင်ခံစာမိတ္တူ6အဆိုပြုထားသောစီမံကိန်းရဲ့အရင်းကြေကာလတွက်ချက်မှုနဲ့ဆက်ဆက်တဲ့သက်သေခံစာရွက်စာတမ်းများ9အဆိုပြုလွှာရေးသားရန်အနှံသည့်လုပ်ငန်းအကြောင်းစမ်းစစ်မှုအစီရင်ခံစာ Need Assessment Report Service Provider ဘက်မှတင်သွင်းရမှာပဲဖြစ်ပါတယ်10အနည်းဆုံးကမ္ပဏီ2ခုရဲ့ပစ္စည်းဈေးနှုန်းစာရင်းနဲ့ကမ္ပဏီအကျဉ်းချုပ်ရှောက်လွှာမှာပါဝင်တဲ့အချက်အလက်များမှန်ကန်ကြောင်းလုပ်ငန်းပိုင်ရှင်ရဲ့လက်မှတ်နဲ့တကွအတည်ပြုခြင်းစာတို့ပဲဖြစ်ပါတယ်။ရှောက်ထားတဲ့လုပ်ငန်းအနေနဲ့မိမိတို့ရဲ့တာဝန်ဝတ္တရားတွေကိုကောင်းမွန်စွာသိရှိနားလည်ထားကြောင်းအတည်ပြုခြင်းစာဖြစ်တဲ့ certification letter မှာဆိုရင်ကျွန်ုပ်တို့လုပ်ငန်းအနေနဲ့ယခုရှောက်လွှာမှာရေးသားဖော်ပြထားတဲ့အချက်လက်တွေကိုချန်လှပ်ထားတာမျိုးမမှန်မကန်ဖော်ပြထားတာမျိုးမှားယွင်းခြင်းများလုံးဝမရှိကြောင်းနဲ့အောက်မှာဖော်ပြထားတဲ့ဒုတိယအဆင့်ရှောက်လွှာမှာပါဝင်တဲ့အချက်အလက်တွေနဲ့စီမံကိန်းအကောင့်အထည်ဖော်ဆောင်ရွက်မဲ့အစီအစဉ်တွေအတိုင်းလိုက်နာဆောင်ရွက်ရမည်ဖြစ်ကြောင်းကောင်းစွာသိရှိနားလည်ပါတယ်ဆိုပြီးအောက်ဖော်ပြပါဂတိကဝတ်တွေကိုအမှန်ချစ်ပြီးလုပ်ငန်းရှင်ဘက်ကနေအတည်ပြုလက်မှတ်ရေးထိုးပေးရမှာပဲဖြစ်ပါတယ်အခုကတော့ဒုတိယအဆင့်ရှောက်လွှာ full proposal ကိုဘယ်လိုရှောက်ထားရမလဲဆိုတာကိုဆက်လက်ပြောပြပေးသွားမှာပါဒီမှာဖော်ပြထားတဲ့ Kobo link ကနေဖြည့်ဆွတ်ပြီးတင်သွင်းလျှောက်ထားပေးရမှာပဲဖြစ်ပါတယ်။လျှောက်လွှာကို Kobo link ကနေတင်သွင်းလျှောက်ထားလိုက်ပြီးဆိုတာနဲ့ RBF Plus ဘက်ကနေလျှောက်လွှာလက်ခံရရှိကြောင်းအလို့အလျောက် email ကို24နာရီအတွင်းလူချင်းမင်းထံပြန်လည်ပေးပို့ပေးမှာပဲဖြစ်ပါတယ်။ပုံမလွယ်ကူစေဖို့အတွက်လူချင်းမင်းတို့ရဲ့လျှောက်လွှာကို Word file မှာ action ဖြည့်ဆွတ်ပြီးမှသာ Kobo link မှာပြန်လည်ကူးယူဖြည့်ဆွတ်ပေးဖို့ RBF Plus ဘက်မှာအကြံပြုလိုပါတယ်။လျှောက်လွှာဖြည့်ဆိုတဲ့အချိန်မှာအ
အခက်အခဲတစ်စုံတစ်ရာရှိခဲ့ရင်လည်းဒီမှာဖော်ပြထားတဲ့နမူနာဗီဒီယိုကိုကြည့်ပြီးဖြည့်ဆွတ်လို့ရပါတယ်။ရှောက်လွှာနဲ့ပတ်သက်လို့အခြားမေးမြန်းချင်တာတွေသိချင်တာတွေရှိရင်လည်းအောက်ဖော်ပြပါဖုန်းနံပါတ်တွေကိုရုံးချိန်ဖြစ်တဲ့နနက်9:00 နာရီကနေညနေ9:00 နာရီအထိတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါတယ်ရှင်။